ပြည်တွင်းကုမ္ပဏီတရားကိုကုမ္ပဏီမှတ်ပုံတင်ဆင်းကနေပြစ်ဖြတ်လိုက်တယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနတရားစီကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကုမ္ပဏီတရားကိုမြန်မာနိုင်ငံကုမ္ပဏီများဥပဒေပုံမှန်96ရက်နေ့စဉ်အစီအခါစာတင်ပြဖို့ပြတ်ကွက်ခဲ့တဲ့ကုမ္ပဏီတွေကိုမြန်မာနိုင်ငံကုမ္ပဏီများဥပဒေ၄၃၀ဆလုံးအရမှတ်ပုံတင်ဆင်းကပြစ်
ဒီကိစ္စကိုတော့ပြည်သူ့ရဲ့ကောင်းမွန်တဲ့အခြေအနေကိုပြည်ပြကြောင်တရားစီကကြေညာထားပါတယ်။အန်ယူရတန်တင်ပြမှုပြက်ကွက်တာကြောင့်ပြည်ပြခံရတဲ့ကုမ္ပဏီတွေဟာခီးသွားလုပ်ငန်းလုပ်ကင်တဲ့အေဂျင်စီကုမ္ပဏီတွေစားသောက်ဆိုင်လုပ်ငန်းလုပ်ကင်တဲ့ကုမ္ပဏီတွေစားလုပ်ရေးလုပ်ငန်းလုပ်ကင်တဲ့ကုမ္ပဏီတွေအစားရှိသဖြင့်လုပ်ငန်းလုပ်ကင်တဲ့ကုမ္ပဏီတွေပါဝင်ပြီးတော့ခီးသ
ဟိုမှာဆိုရင်တော့တို့ဒီဖစ်ကယ်ရီယာတစ်ခုပြီးသုံးလပေါ့ဟိုဒါတင်ရတာပေါ့နော်အဲအဲ့ဒီခါမှာဖစ်ကယ်ရီယာပြီးခဲ့တဲ့ကာလတုန်းကတော့စက်တင်ဘာအင်းကိုဖစ်ကယ်ရီယာအပြီးဆိုတတ်မှတ်ထားတယ်အခုကျတော့ဖစ်ကယ်ရီယာဟိုမတ်လကုန်ပြန်ဖြစ်သွားပြန်ပြီပြန်ဖြစ်သွားရဲ့ဆိုတော့အဲ့ဒီဟိုကွန်ပလီကေးဖြစ်နေတဲ့ဒါလေအရှုတစ်ခုပေါ့နောက်တစ်ခုကတော့ဒီလိုအချိန်မှာတော
ဒီကနေ့ကျွန်တော်တို့ကတော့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 ဒီကနေ့ကျွန်
ဒီကနေ့ကတော့ကျွန်တော်တို့ရဲ့ဒီကနေ့ရဲ့အပြောင်းအလဲတွေကြောင့်ပြည်တွင်းမှာရှိတဲ့ကုမ္ပဏီတွေနဲ့စီးပွားရေးလုပ်ငန်းတွေဟာအခက်အခဲအကျတဲ့တွေနဲ့ရင်ဆိုင်ကြုံတွေ့နေရတာပါ။ဒီအစီအကထုတ်ပြန်ခဲ့တဲ့စီးရင်တွေအရနှစ်စဉ်အစီအကစာတင်ပြဖို့ပြက်ကွက်တာကြောင့်ကုမ္ပဏီမပုံတင်စီးကနေပြက်ပြက်ခံရတဲ့ကုမ္ပဏီတွေဟာပြီးခဲ့တဲ့ဇူလိုင်လအတွင်းကကုမ္ပဏီ300ကျော်
အနည်းဆုံးတစ်ချိန်တင်ပြရမှာဖြစ်ပါတယ်။အဲဒီလိုတင်ပြဖို့ပြက်ကွက်လာကြောင်းမပုံတင်ရှင်းကနေပြက်ဖြတ်ခြင်းခံရတဲ့ကုမ္ပဏီတွေဟာမပုံတင်ရှင်းမှာပြန်လဲပါဝင်တိုးပါကတရားရုံးကိုဥတိုင်းလျှောက်ထားရမယ်လို့လည်းကုမ္ပဏီများဥပဒေအရဖော်ပြထားပါတယ်။